ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမှာကတော့ဒီကုနာပြောခဲ့တဲ့ရွှေဘောက်ကန်စက်မှုဆောင်ပေါ့နော်ဒါနဲ့ဆိုင်တဲ့အခြေအနေတွေပေါ့နော်ဟုတ်ကဲ့ဒါကတော့ဒီဆိုင်ကနဲ့လူရဲမှုတွေဒါတွေကရွှေဘောက်ကန်စက်မှုဆောင်အတွင်းမှာများပြားနေတယ်ဆိုတဲ့အကြောင်းအရာပါမြောက်ကလာပါမျိုးနဲ့ရွှေဘောက်ကန်စက်မှုဆောင်အတွင်းမှာဆိုရင်ညနေပိုင်းအချိန်တွေမှာဆိုင်ကဲနဲ့အုပ်စုဖွဲ့ပြီးတော့လူရဲမှုတွေများနေတဲ့အတွက်စက်ရုံဇုံအတွင်းမှာရှိတဲ့ပေါ့နော်စက်ရုံတွေမှာလောက်ကင်နေတဲ့သူတွေသူတို့တွေအနေနဲ့ကအစိုးရမှုတွေရှိနေကြတယ်ဆိုပြီးတော့ဒေသခံတွေကပြောဆိုထားကြပါတယ်ခင်ဗျဟုတ်ပါတယ်ဒီမှာဆိုလို့ရှိရင်ဒါဆိုင်ကဲနဲ့လူရဲမှုတွေကရွှေဘောက်ကန်စက်မှုဆောင်အတွင်းကဒါမခရလန်းနဲ့ဥဖိုးလိုင်းလမ်းပေါ်မှာအဖြစ်များနေရဆိုပြီးတော့သိရှိရတယ်။အထူးသဖြင့်ဆိုလို့ရှိရင်ဒါဒီလိုမျိုးကိစ္စတွေကညနေပိုင်းရုံစင်းချိန်အလုံသမားတွေပြန်တဲ့အချိန်မှာဖြစ်ပွားလေးရှိပြီးတော့ဒီလိုမျိုးဒါဖြစ်ပွားတာဆိုရင်လည်းဒါလွန်ခဲ့တဲ့6လကတည်းကပေါ့နော်ဒါ6လဝန်းကျင်ကတည်းကမကြာခဏဆိုသလိုဖြစ်ပွားလေးရှိရလဲဖြစ်တယ်ဆိုပြီးသိရတယ်။အခုဆိုရင်တော့ဒါအုပ်စုဖွဲ့တဲ့ပေါ့နော်ဒါအုပ်စုဖွဲ့ပြီးတော့လူရတားတွေပို့ပြီးတော့ဒါဆုံးလာတဲ့အတွက်ကြောင့်ပဲသတိပေးဆိုင်မှုတောင်မှကတ်ထားရပြီးတော့ဒါသတိနဲ့နေကြဖို့အတွက်ကိုလည်းတိုက်တွန်းထားတယ်ဆိုပြီးတော့လည်းသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းရွှေဘောက်ကန်စက်မှုဆောင်ကပေါ့နော်ဒါပြောဒီတာဝန်ရှိသူပြောကြားမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်။ခံရတဲ့လူတွေအားလုံးဟာလုံများသောအားဖြင့်ကြားလိုက်တယ်ဆိုရင်ဒါဆက်ယုံမှာလုံဆင်းနေတဲ့တဲ့မိန်းကလေးတွေဆိုတဲ့ဟာလေးကိုနည်းများများကြားရတယ်ကွာ။တာဝန်ရှိသူတွေကတော့ခုနဟိုမှာမြင်ခဲ့ရတဲ့ဆိုင်းပုတ်ကြီးကိုထောင်ထားပြီးတော့သတိပေးထားကြတဲ့ဇာတဲ့အနေထားတော့ဒါအဆင့်မြင့်ဆုံးသူသတိပေးဆောင်ရွက်ချက်တွေပဲရှိရဲ့ဟုတ်ကဲ့ပါဒါတော့ဒီရှိဘောက်ကန်စက်မှုဆောင်အတွင်းမှာပေါ့နော်ဒီဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒေတာကန်2ကနေပြီးတော့ဒါပြောဆိုသွားခဲ့တာပေါ့ဒီမှာတက်ဆိုင်တာဝန်ရှိတဲ့သူတွေဒီနေ့ကလည်းပဲဒီဟာနဲ့ပတ်သက်ပြီးတော့ဒီသူပြောသွားတဲ့အထက်မှာဆိုလို့ရှိရင်ဒီဘေးဆိုင်းဘုတ်ထောင်ပြီးတည်ပြီးတဲ့အနေအထားမျိုးပဲရှိတယ်ဆိုပြီးတော့လည်းပဲဒါပြည်သူတို့အနေနဲ့လည်းပဲဒါပြောဆိုသွားခဲ့တာပေါ့ဒါသူ့ရဲ့အမြင်နဲ့ပတ်သက်ပြီးဒါပြောဆိုသွားခဲ့တာပေါ့နော်ရောင်းတိုင်းဒေတာကြီးတွေမှာဆိုလို့ရှိရင်စီမေသားအနေနဲ့အတွင်မှာဆိုင်းငယ်စီးနှင်းခွင့်ဒါနဲ့ပတ်သက်ပြီးတော့ဒီအစိုးရအနေနဲ့ကခွင့်ပြုပေးမထားဘူးပေါ့နော်ဒါမှလည်းပဲဒီနေရာဒေတာချုပ်မှာဆိုလို့ရှိရင်ဆိုင်းငယ်စီးနှင်းမှုတွေဒါရှိနေတယ်ဆိုင်ကြီးစီးနှင်းမှုတွေရဲ့နောက်ဆက်တဲမှာဆိုလို့ရှိရင်တွားရီလာရေးအဆင်ပြေတာမှန်တယ်မယ်တစ်ချက်မှတစ်ဖက်မှာပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုးလူရဲမှုတွေဒါများလာတဲ့အခြေအနေမျိုးတွေကြားတဲ့အနေအထားမျိုးတွေလည်းပဲတွေ့ရတယ်မြို့သမီးတွေဆိုလို့ရှိရင်ဒါပို့ပြီးတော့လူရဲခံရတဲ့အနေအထားမျိုးတွေဒါတွေကိုလည်းပဲကြားသိနေရတယ်ပေါ့အခုဒီမှာဆိုလို့ရှိရင်ကိုတို့ဒီကတော့ဒီဒေသခံတွေပြောဆိုမှုတွေယူထားတဲ့ဟာတော့ရွှေဘောက်ကန်စက်မှုဆောင်ကဟာအဓိကယူထားတယ်ဒါမှလည်းပဲဒီရွှေဘောက်ကန်စက်မှုဆောင်တစ်ခုတည်းတွေမဟုတ်ဘူးပေါ့နော်ကျွန်တော်တချို့နေရာတွေမှာလည်းပဲဒီလိုမျိုးဆိုင်ကြီးနဲ့လူရဲမှုတွေဒါတွေကတော့ဒီကြားသိနေရတဲ့အခြေအနေမျိုးတွေပေါ့နော်ဒီမှာဆိုရင်အခုဒီရွှေဘောက်ကန်စက်မှုဆောင်ဘက်မှာဆိုရင်လည်းပဲဒီလိုမျိုးလူရဲခံမှုဟာဆိုရင်ဒါအမျိုးသမီးတွေအများဆုံးဖြစ်ပြီးတော့လာစာထုတ်ရတဲ့မှာဖြစ်လေရှိတယ်ဆိုပြီးတော့လည်းပဲသိရပါဗျ။စက်မှုဆောင်မှာလာအောင်လုတ်ကင်ကြတဲ့အမျိုးသမီးအများစုဟာနေတွေကနေပြီးတော့လာအောင်လုတ်လုတ်ကင်ကြတာဖြစ်ပြီးတော့ဒီလိုအလူရခံမှုတွေဟာသူတို့အတွက်အများစွာဆုံးရှုံးမှုတွေဖြစ်ပါစေတယ်ဆိုပြီးတော့လည်းပဲပြီးလွန်ခဲ့တဲ့တလားကျော်လောက်တုန်းကကိုယ်တိုင်လူရခံရတဲ့အမျိုးသမီးတွေကနေပြီးတော့ပြောဆိုထားပါဗျ။ဒါနဲ့ပတ်သက်ပြီးတော့လည်းပဲအမျိုးသမီးချို့ရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဟောအမားတို့ကဈေးကိုတငငချင်းလျောက်သွားတယ်။သွားတာတော့စောစောပါပဲ။ပြန်လာတဲ့နေ့နဲ့ဆော့တယ်9နာရီခွဲလောက်။အဲ့မှာနေသူတို့တနက်တော့ကအနောက်မှာအမတရားတရားရှိမှာအမအဲ့ဒီပေါ့နော်ကြွကြွတီးတီးလေးနှလုံးကိုအဲ့ဒီမှာပစ္စည်းတွေပေါ့ဝယ်ထားတဲ့ဟာမင်းကလေး30ပစ္စည်းတွေ20ပစ္စည်းတွေအကုန်စုပြီးထည့်တာနဲ့ဖုံးနှလုံးရယ်ပတ်စံနေရောအဲ့ပစ္စည်းတွေစုပြီးထည့်တာဒီဟိုလက်ကဟိုဘက်ဒီဘက်ပေါ့နော်ကြောင်းလို့ညောင်းလို့ကြောင်းဆွဲလိုက်တဲ့ချိန်မှာအဲ့ဆိုင်ငယ်သမားနဲ့ဝင်ပြီးတော့ตาလေးပေါ့အသက်မကြောက်ဝင်လာပြီးတော့အမတရားဟိုလက်တရားအိတ်ကိုဆွဲပြီးအဲ့လိုလှုပ်သွားလိုက်တာလုံးလုံးမရှိရတော့ခံလာလားဆိုတော့အခုသွားလာလို့ရှင်တအားကိုကြောက်တယ်ဘယ်မှလည်းမသွားဘူးမသွားရဲတော့အိမ်ပြန်လာတော့မှတယောက်ထဲမပြန်ရဲတော့အောင်ဖြစ်သွားဟိုညီမတို့လာတဲ့လမ်းမှာဆိုလို့ရှင်အဲ့မီးရရအားနေနေတော့ညီမတို့လူခံရနေရဆိုမီးကမှောင်ပါလေအဲ့တော့အဲ့နာလေးတွေမှဆိုရင်မီးလေးပါလေတက်ပေးရအောင်လို့ရှင်တယ်ဟုတ်ကဲ့ပါဒါကတော့ပေါ့နော်ဒါလွန်ခဲ့တလားကြောက်ကကိုရိုင်းလူရခံရတဲ့အမျိုးသမီးတွေအနေနဲ့ပေါ့နော်သူတို့အနေနဲ့ဒါဖြစ်စဉ်တွေကိုပြောပြခဲ့တယ်ပြီးလို့ရှိရင်အခုတချို့ဒီမှာဆိုလို့ရှိရင်ဒါဖြေခဲ့တာသူတို့အနေနဲ့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကြောက်စိတ်တောင်မှရှိနေတဲ့အနေအထားမျိုးတွေတွေ့နေရတာပေါ့ဟုတ်တယ်နော်ဒီဆက်ုံဒီမှာဒီလုံနေရတဲ့အမျိုးသမီးတွေပေါ့သူတို့ရဆိုလို့ရှိရင်သူတို့ရဲ့လာစားနဲ့ဒီဟာမှာနေဖို့ထိုင်ဖို့တွေစားရတောက်ရပါတယ်ရဆာအကုန်လုံးပြန်ပြီးတော့စီမံနေရတယ်ဒီလိုမျိုးဟာမျိုးမှာလူခံရတယ်ဆိုတဲ့အခါကျတော့သူတို့ရဲ့ဒီတလာလုံးနေဖို့အတွက်ကလည်းပဲအခက်အခဲတွေလည်းပဲဒါကြီးဖြစ်လာကြတယ်နောက်ကျတော့ဒီမှာအများစုလာပြီးလုံနေကြတဲ့သူတွေအများစုရဆိုလို့ရှိရင်နေရဆိုတဲ့အခါကျတော့သူတို့တက်ကတာပို့ပြီးတော့အခက်ခဲတွေဖြစ်ကြတယ်ပေါ့ဒီမှာဆိုရင်လူတဲ့ဟာတွေမှာပြန်ပြီးတော့ဖြစ်စဉ်တွေမှာတော်တော်များများပြန်ပြီးကြည့်မယ်ဆိုလို့ရှိရင်လည်းပဲဒီယောက်ျားလေးတွေပေါ့နော်လူငယ်တွေဒါတွေကတော့ဒါလုံးဝမဖြစ်တဲ့ကိစ္စရဲ့တစ်ခုပေါ့နော်ခုတော့ဆိုလို့ရှိရင်ဒါရှစ်ဘောက်ကဆက်မှုဆုံးမှာအတိအကျတည်ထားရမယ်လည်းပဲအမေရိကန်ဆိုလို့ရှိရင်အင်းစိန်ပေါတော့ကအဲ့လိုမျိုးနေရာတွေမှာလည်းပဲဒီလိုမျိုးဖြစ်တဲ့ဖြစ်စဉ်တွေပေါ့နော်ဒါလေးလည်းပဲကြားလဲကြားသိရတယ်လို့တွေ့လည်းပဲတွေ့ရတဲ့အနေအထားမျိုးမှာလည်းပဲရှိတယ်ပေါ့နော်ဟုတ်ပါတယ်ကိုဒီမှာဆိုရင်လည်းဒါအခုလိုမျိုးလူရက်မှုတွေကိုရက်ွက်သက်ဆိုင်ရာတာဝန်ရှိသူတွေနဲ့ရဲတပ်ဖွဲ့
ပူပေါင်းဆောင်ကြီးအေးယူတဲ့အခါမှာဆိုရင်တော့ဒါတန်တရားရှိတဲ့သူ18ဦးထိဖမ်းဆီးရမိထားပြီးတော့ဒါစီစစ်ဆောင်ရွက်နေပြီမဲ့လေလုံခြုံရေးအင်အားနည်းတာကြောင့်ပဲလူရဲမှုတွေကတော့ဆက်လက်ပြီးတော့ဖြစ်ပေါ်နေသေးပဲဆိုပြီးတော့ရွှေပေါက်ကန်ရဲ့ပေါ့နော်အုပ်ချုပ်ရေးမှုခွဲတအုပ်ကနေပြီးတော့ပြောပြထားတာပါဒါနဲ့ပတ်သက်ပြီးတော့လည်းဒါပေါ့နော်ဒါတာဝန်ရှိသူတအုပ်ရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်ဖြစ်တာဖြစ်စဉ်များတာကတော့ကျွန်တော်တို့ဒီအထယ်ချုပ်ကလွတ်တဲ့အချိန်ဖြစ်စဉ်များတယ်ပေါ့ကျွန်တော်တို့လည်း9နာရီခွဲဆိုရင်ကျွန်တော်တို့အုပ်ချုပ်မှုပိုင်းနဲ့ကျွန်တော်တို့ဒီရှေပောက်ကန်ဟိုဆက်စကန်းစကန်းမှုလို့တာဝန်ရှိတဲ့လူတို့နေတဲ့လူနဲ့ကျွန်တော်တို့လည်းနေ့စဉ်မပြတ်ပတ်တဲ့အခါကျတော့ကျွန်တော်တို့စကန်းမှာလည်းရဲအင်အားနေတဲ့အတွက်ကျွန်တော်တို့ဆိုရင်10ရောက်လောက်ရှိတာပေါ့10ရောက်လောက်ရှိတာဆိုတော့ကျွန်တော်တို့ဟိုရက်ွက်ကြီးရ17ရက်ွက်ရှိတဲ့အတွက်ကျွန်တော်တို့ဟို17ကမဲ့4ရောက်5ရောက်လောက်ရှိတယ်ကျွန်တော်တို့ဆက်မှုဆိုမဲ့4ရောက်5ရောက်ရှိတယ်တောင်နဲ့မြောက်လို့ဖြစ်နေတဲ့ခါကျတော့ကျွန်တော်တို့အုပ်စုနဲ့ကျွန်တော်တို့ကအရှိရောက်ရင်နောက်မှပြစ်နောက်ရောက်ရင်ရှေ့မှပြစ်ဟုတ်ကဲ့ပါဒါကတော့ဒီရှေ့ဘက်ကဆက်မှုဆောင်ပေါ့နော်ဒီဘက်မှာဆိုလို့ရှိရင်ဒီလုံခြုံရေးဆောင်ရွက်ထားမှုအခြေအနေလုံခြုံရေးဝန်ထမ်းတွေရဲ့ဒီအင်အားပေါ့ဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်အုပ်ချုပ်ရေးမှုအတူအနေနဲ့ဒါပြောဆိုသွားခဲ့တာပေါ့ဒီရှေ့ဘက်ကဆက်မှုဆောင်ဒီမှာဆိုလို့ရှိရင်တော့ဆယ်ဦးအနေနဲ့က256ဦးရှိပြီးတော့အမျိုးသားအနေနဲ့က2330ဦးအမျိုးသမီးအနေနဲ့က608ဦးဒါအလုံးလုံးကိုင်နေတယ်ဆိုပြီးတော့လည်းပဲတည်ရပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့စိုက်ကယ်နဲ့လူရဲမှုတွေကရွှေပေါက်ကန်ဆက်မှုဆောင်အတွင်းမှာပေါ့နော်ဒါဖြစ်ပွားမှုများပြားနေရဲ့ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ